ยกเส้นนาเส้นขนาดเส้นเดียวมันเยอะยกเดียวนาเดียวขนาดนาบ้ามันเยอะได้ดีอ่ะเดี๋ยวเรื่องมันเยอะกันเลยมันเยอะมันเยอะดีมันเห็นได้เนี่ยเส้นตรงสุดเลยเจ้าสามดีที่ดอกเจ้าอย่างนี้ถ้าเรื่องนี้เนี่ยชาบ้างอันเดียร์นี่อะไรเตี้ยจำมาเทใบใบเซบุบุตะโกนเซนิตาจัดการดีก่อนปัทมาเซนิตุเดียเซนิตัดเดียเซนิตรุดาเซนิสัตตาเซนิเทสมาเซนิสัตตาเซนิตัดมาเซนิธรรมาเซนินวมาเซนิตัดมาเซนิเซบุนะปัทมาเซนิกามันดาจัดการตุเดียเซนิกาเทิดาจัดการตัดยาเสนิกาหัวหน้าจัดกะตรุดาเสนิกาพลาจัดกะปิสมาเสนิกาปิญญาจัดกะตัตมาเสนิกาหานิจัดกะตัตมาเสนิกาปัปปาระจัดกะโนวมาเสนิกาโมบุะเวงะจัดกะโนวงะจัดกะโนวะจัดกะกะโมบุะจัดกะจัดละจัดกะกะเตียนะจัดกะเป็นอะไรอภิญญาจัดกะอภิเษกแต่ยังเจริญสาลีเยอะตีจามาเนี่ยสบายปุโรหิตกูอ่ะปัทมาเซนเนี่ยมาที่นี่เลยยกเส้นนาเส้นขานาเส้นอะดูเบียเซนเนี่ยตัวมาบาเบเนี่ยปัทมาเซนเนี่ยด้วยเนี่ยทุกอย่างยังมีเจริญสิ่งตัวเดียดานิจาร์ตามปัทมาดัตเกี่ยวดารูบาดูเบียดัตกะอับบัดวัดดัตวัดนิรุสิริดัตมาตนาอนิจังดาใจข้อบารอข้อดีเดียดูจิลูเวนนาเลยอ่ะเมื่อจิลูเวนตรงใจนาคูอเดต30ชีวิต40ชีวิต50ชีวิต20ไส้จะซะပြီးတော့ปฐมဆင်းเนี่ยตรงอ่ะဖြစ်တဲ့ရုပ်ဉာဏ်ဆင်းခန္ဓာဆင်းဒုတိယဆင်းเนี่ยမပါလာဘူးသုတ်ရဲ့ယုံကြည်ပြစီကုန်းပေါ့အမင်္ဂဒါအိစ္ဆတရားကြီးပဲဒုတိယဆင်းเนี่ยဖြစ်ခဲ့တဲ့ရုပ်ဉာဏ်ဆင်းခန္ဓာဆင်းနဲ့တတိယဆင်းเนี่ยပဲမပါဘူးဒုတိယဆင်းเนี่ยအတွက်မှာဒါလည်းသုတ်ရဲ့ယုံကြည်ပြစီကုန်းညအိစ္ဆမမြဲပါလားလို့အဲ့လိုဓမ္မတတ္တကထူအောင်ကိုရောက်တဲ့အဲ့တန်းအာအာရှင်ဆင်းရဲဆင်းရဲပြီးတော့ဒါအိဋ္ဌာဆင်းရဲတာပဲဒါအကျေစားနေပြဒီဒီခြားရလဲတရားကိုဒီလိုနှလုံးသွင်းမှာဒီလိုဆင်းရဲမှာဒီလိုစဉ်းစားပါဆိုစဉ်းလဲစဉ်းစားစဉ်းလဲဆင်းရဲပေါ့နိုင်ုံထားပြီးတော့ဆင်းရဲစဉ်းစားမှုမရှိပြန်လဲတိတ်ပြီးတော့အကျိုးများလာနာစေခဏရတဲ့ကုသိုလ်ရဲ့ရှိတိတ်ပြီးတော့ပူဇော်မရတော့တကယ်တန်ခါကြီးမြည်ရချင်းလားကြောက်ဝင်နုံနုံတော့သံဃာဝတ်တွင်တကယ်လူချင်းလူချင်းနေတယ်ဆိုတော့ဆန္ဒတရှိတဲ့ပုဂ္ဂိုလ်များကြတော့ရသော်ပြကုရောများကဒီလိုပွားများကြဆိုပွားများဒီလိုအာထုကြဆိုအာထုဒီလိုနှလုံးသွင်းဆိုနှလုံးသွင်းဒီတရားကတိတ်ဒီဘူးလေလားနာနေရာတိုင်းအနေအားဖြင့်ဤတာဒီရှာဖွေလောက်ကိုင်းနေရတဲ့တရားလည်းမဟုတ်ပါဘူးဒါတရားနည်းကပြသွားပေါ့ညနေရင်လည်းပဲဒီတရားဝင်စားနိုင်တယ်သွားနေရင်လည်းဒီတရားဝင်စားနိုင်တယ်ခဲနေတဲ့ဒီတရားဝင်စားနိုင်တယ်စားနေတဲ့ဒီတရားဝင်စားနိုင်တယ်လျှောက်နေတဲ့ဒီတရားဝင်စားနိုင်အာတော့တောင်သက်တောင်သက်တာလေးနဲ့အရိယာဘုရားအလိုက်ထပ်ပြရလို့ကသက်တောင်သက်တာလေးလုပ်နေလို့မညာပူညာရပါမလားလို့မေးရသော်ပြကိုရောမြကိုယ်တိုင်တော့အပြင်ဟောထားတာယတ္တာဗလဝတိအာရတဝိပတ္တကတတ္တတိဋ္ဌံတတ္တသစ္ဆံတတ္တခါရံတတ္တဘုံဇံတတ္တနိဗ္ဗာန်တတ္တမကဖလပတိဝီရောနာမနာဟောဒီဒီနတ်ထီအမတန်နဲ့ခိုင်လုံးဒါကြောင့်သူအာထုရမယ်ရှင်မြင်ပွားများနှလုံးသွင်းရမယ်တရားကပြီးတန်ပြီးတော့နေရာထိုင်ခင်းကြာပူကြာလည်းမလို့ပုံညရာရဲ့အနေအချင်းသွားပြီးအာထုကြာလည်းမလို့ဒီဝါရေးလုံးဝပြည့်ထားသွားပြီးတော့အာထုကြာလည်းမလို့မိမိကိုယ်ရန်အချင်းညံ့နေတဲ့ခဏလည်းပဲဒီတရားရှင်မြင်လို့ဖြစ်သွားနေတဲ့ခဏလည်းဒီပြားဆင်ញင်လို့ဖြစ်တယ်ခဲနေတဲ့အခါလည်းဒီပြားဆင်ញင်လို့ဖြစ်ကြားနေတဲ့အခါလည်းဒီပြားဆင်ញင်လို့ဖြစ်လျှောက်နေတဲ့အခါလည်းဒီပြားဆင်ញင်လို့ဖြစ်တယ်ဒါရွေးလို့ပုတ်လို့လွယ်လင့်တကူလေးနဲ့လေ့လာပွားများအားထုတ်တော့ဗညာပူညာရနိုင်ပါမလားမေးပြန်တော့မေကဖလပတိဝီရောနာမနာဟောဒီဒီနတ်ထူကိုရောညာကိုရတဲ့အားဖြင့်ဟောပါမကဗလာပတိဝေရောနာမမညာပူညာကိုထိုးရည်တည်ခြင်းမူသည်နာဟောတိမဖြစ်သည်နတ်ထုဘယ်တော့မှမရှိမညာပူညာထိုးရည်တည်ခြင်းမူသည်မဖြစ်ဘူးဟာဘယ်တော့မှမရှိဘူးဆိုတာဖြစ်တယ်ပေါ့ဒီလိုမဟုတ်လားမှန်ပါရဲ့ဗျာဒီနေရာဒါကြောင့်မကဗလာပတိဝေရောနာမမညာပူညာကိုထိုးရည်တည်ခြင်းမူသည်
นาฮอดีมาคิดดีกันนาทีเพราะมามาคิดฮอดีเอว่าคิดดีด่าเลยดีเอว่าอายุสี่สิบเอ็ดปีเอว่าคู่เลยเอว่าร้านเนี่ยอาจารย์แต่คิดจะอามายุ่งยากเลยสักการะคนเอว่าร้านเนี่ยแต่คิดจะอามายุ่งยากเลยสักการะเว้ยได้จังทุกอ่ะยิ่งปีนี้จุดปีนี้มาดีอุดออันนี้ยายาลาเรอเชยมาเชยมาอยู่ดูเมื่อเล่นเด็กคนนี้ชิ้นยังไหนเนี่ยตัวยังไหนเนี่ยอาถุนไหนเนี่ยนั่นลูกคนไหนเนี่ยเมื่อเล่นเด็กคนนี้ชิ้นยังตัวยังอาถุนอันลูกลูกใดไม่ยังผู้ยังไม่ยังรู้หรือไม่รู้ว่าตาจังกูร้องยังกันจะคิดจะไม่ยังผู้ยังยังไหนเราได้เข้าตัวเนี่ยปาลีดูสิเลยยังยี่ยาวเนาะมามาเลยจ้ะนายอาดูอ่ะกูรู้เนี่ยโคตรอะไรปาลีโดแต่ดูสิใจอธิเดชดูพี่อันเนี่ยกูรู้เนี่ยโคตรอะไรปาลีโดอาเจฟุ่นสุดาเด็ดเทคราดูสิเดดูอธิเดชพี่อันได้ดูยัวดูเทคราดูเว้ยดูโมบิสิ่งเหล่านี้ก็สิอันเนี่ยดูเจ้าฟุ่นสุดาจันเนี่ยอันเนี่ยดูเจ้าดีดูเด็ดไอ้ดูยุกยายุกยิสิ่งสิ่งสุดาเลยก็สิ่งสิ่งที่ไอ้สิ่งจันเนี่ยสุดาเนาะอาวุธกูเล็กกันยัวดูเลยดูจ้าอาเล็กทัวตายังอะไรทุกอย่างวะเส้นเส้นยาวะเส้นเส้นปุ่นยาวะดีข้างจะเราทุกเรื่องแต่จงดูบาร์เรตแต่ชูเล่ไม่ได้เจ้าเจ้าไม่ได้โยนนะที่รู้กันดีจ้ะชาวนาวายนาบีรอแต่ยานที่จะลุยจ้าที่ตามมาเลยเส้นยาวันดีตามมาในเรื่องปุ่นยาวันดีถ้าสู้ดีงานอาลูตั้งอยู่ดีว่าตัวพี่ก็เตะเช้าราดีอินดี้ยาดีถ้าพี่ก็เตะเช้าราดีวิวินดี้ยาขันพี่ก็เตะเช้าราดีวายจอบีพี่ก็เตะเช้าလူကြားတဲ့အချိန်လေးဆိုပူချူမှာပေါ့အခုတော့သူ့အပြင်းဉာဏ်လေးရသွားရင်အချိန်မရလွယ်နဲ့တကူနဲ့အားထုတ်နိုင်တဲ့စဉ်းဉာဏ်နဲ့ပွားများနိုင်တဲ့ဆိုရက်ပညာရှိပညာမှရတာလို့ကျင်ဝင်နေကြအကြောင်းကြည့်တော့နေ့ပြပြရလဲမနေကြနဲ့ပြီးတော့တရားနဲ့ပြီးကြနော်မှန်ပါရဲ့ဗျလက်ရှိတရားနဲ့ပြီးလားဆိုမှအပြီးအင်မတန်မြတ်စိတ်စုမဲ့မဲ့မပြေးခြင်းမနဲ့ကျင်းကျင်းလေးနဲ့ပြေးကြပါဟုတ်လားမှန်ပါရဲ့ကြာငါအားလုံးပြေးရတော့တိုက်တွန်းတာဟုတ်ပါဘူးကွာနောက်ဆုံးပြေးခဲ့ပေါ်ပြောရမယ်နော်မှန်ပါရဲ့ကြာအချို့ကလည်းပဲနဲ့ပြေးရပါတိုက်တွန်းသွားရအောင်နောက်ဆုံးတနည်းကြပြေးရမှာမဟုတ်လားပြေးရမှာပါဒီမနေ့ကလို့ပြေးကြမယ်ဆိုလို့ရှိရင်စိတ်စုမဲ့မဲ့တူတူဝေးနဲ့မပြေးကြပါနဲ့ကြီးကြီးလေးလေးပြတ်ပြတ်လာတာကျင်းကျင်းလေးနဲ့ပြေးရင်ပိုးပြီးတော့ကောင်းအပြေးရတဲ့ခေါ်ဒီလိုပြေးညာတော့လည်းပဲဒီလိုတရားမျိုးရှိမှဒီလိုအပြညာမျိုးရှိမှကျုံကျုံလေးသိနိုင်တယ်တဲ့နော်မှန်ပါရဲ့ကြာဒီတရားမျိုးမှမရှိပညာရှိပညာမှရှိတဲ့တရားမှမရှိလို့လောဘဒေါသမောဟဆိုတဲ့မကောင်းတဲ့အကုသိုလ်ဇောတွေနဲ့ပြေလို့ဝေပြေလားဆိုမှစုစုမဲ့မဲ့ပြေကြစုစုမဲ့မဲ့ပြေဆိုတဲ့ဒုတိယဖြစ်ရမယ်ဘဝတစ်ကလည်းကောင်းမလားဆိုတော့မကောင်းပါဘူးအပေလေးကအပေလေးကမုတ်တာချင်းသွားနိုင်လားနိုင်ရောက်နိုင်တဲ့သဘောဒါကြောင့်တရားလက်ရှိနဲ့ပြည့်ခြင်းပြီးအင်မတန်မှမြိုက်အင်မတန်မှချမ်းသာအင်မတန်မှကောင်းဒါကောင်းတာဘွာဘူးကောင်းဘူးကလည်းကောင်းကိုယ်ရဲ့ကောင်းလည်းကောင်းတော့တရားလက်တို့ပြီးအမှုပဲအမှတ်မဲ့မနေကြနဲ့ကိုမယခုလိုပွားများနိုင်အောင်အားထုတ်နိုင်အောင်သင်ကြလေ့လာထားလို့တန်းကြောင်မိန်မလူဆိုမှပြေကိုမလက်နဲ့ကောင်းတစ်ခုရထားအင်မတန်မှဝမ်းသာကြကောင်းဒါကြောင့်အခုအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ၃ပါးတလုံးချင်းတလုံးချင်းရှင်းရှင်းလေးနားလည်သွားပြီဆိုတော့အာတို့တော့လက်နဲ့ကောင်းသုံးပြုရပါတခုအသုံးမပြုတခုအသုံးပြုပါကိုပြုပြာပြုပေါ့နော်အနိစ္စကြိုက်အနိစ္စပေါ့ဒုက္ခကြိုက်ဒုက္ခအနတ္တကြိုက်အနတ္တအနတ္တပဲဒီတရားကလည်းအမနာအားထားရကောင်းတဲ့တရားဝင်စားနေမှတ်တက်ကနေပြီးတော့တမက်တခုမဟုတ်တာပြင်ရနိုင်တယ်လို့ကိုတော့မြတ်တရားခေါ်သွားတဲ့တရားအာရှိကြသိမ့်ကောင်းမဆက်ခိုင်းပြောပါရဲ့မညာဘုညာလူရင်လာကြီးရဲ့တရားရင်းရခြင်းလာကြီးရဲ့တန်ត្រာညဇွန်လုံးမုံလုံးတို့ဘုံရင်ကြီးပြုတ်ရှင်လွတ်ရှင်လာပါပြီတန်ត្រာကကြွတော့တော့ဘယ်လိုလုပ်ရပါမလဲတခါကလည်းပြောပါ့ဒါရဲ့လူတွေကြည့်တော့လည်းပဲဒီလိုပါတော့သိမ့်ထူးတာပါဘူးထုတ်ပြပြီးလိုက်မှာမဟုတ်ပဲဒါရောက်မိမိတို့သိဆန္ဒတက်ကလေးကြီးအဓိပ္ပာယ်ပြည့်စုံလေးကြီးတက်ပြီပြင်းပြင်းထန်ထန်လေးဓမ္မတဖို့မှမရရင်ငါမအေးဘူးသိကျက်လူသားနော်မှန်ပါရဲ့ကြာမျိုးထားရဟုတ်ပါရဲ့ကြာကိုယ်ကလည်းငှားတော့မညာနဲ့တမက်တဘူမရရင်ငါပြေးဦးလို့မိစေနေမှာငါပေါ်ဘူးတော့ပေါ်ပါလေကြာတူတယ်လို့ရအမှန်တူတယ်တူတယ်ပေါ့တကယ်မဲ့ညာဖုန်ညာမဲ့လိုချင်နေသလားလိုချင်ပါရဲ့ကြာဒီကောင်ကောင်မဲ့ငါသာရုပ်တော့တခွန့်ခေါ်သည်ရုပ်ဆုံးရုံသည်
ตาหน้าเนี่ยดูเยอะจนเนี่ยขามาดีมุ่งมินดูยินเนี่ยจะไม่ถูกสุดละแต่การกูจะทำให้ดูเวียกันฮะเวียกเราจ้ะแต่เมื่อการบลันเนี่ยท่านปูเวียนนะเวียนนะปูละท่านนั่นหลุดเรื่องละเรื่องเราจ้ะบอกมันบอกว่าเรื่องเราจ้ะแต่เนี่ยเราจะรับปูกูทำมาเอาจากนอกจากการสิ่งผู้อื่นเนี่ยเลวจังมีขันต้องวันละต้องวันละต้องอยู่เลยไม่อยากอยู่เลยไม่อยากได้อยู่เลยไม่อยากรู้อยู่เลยไม่อยากว่าอาจารย์อาจารย์อาจารย์เนี่ยสุดเลยอันนี้อาจารย์เดี๋ยวเค้าทําเค้ายินเลิกอ่ะนะเนี่ยห้องสีก็บอกว่าเนาะมามาแล้วจ้ะอะคือเราเรียนอยู่หมดล่ะมามาแล้วจ้ะกูไม่รู้จริงไม่อยากไม่รู้จริงอยากไปบาพี่ลูกง่าแม่ญาณปุญญาตะเม็ดกูย่านไหนหลอกเด้เล่นแต่กองง่าชีวิตทําชีวิตว่าง่ารู้จริงไม่อยากไม่รู้จริงขณะเรียนหมดล่ะมามาแล้วจ้ะตายอ่ะไม่รู้จริงไม่อยากไม่รู้จริงขณะสิล่ะไม่รู้จริงไม่อยากเลยสิแล้วกูก็ไม่ได้โลกอ่ะสิชีวิตไม่ชื่ออ่ะจ้ะเสมนาตําบุญชีวิตไม่เตียผู้เตียตาดาเนี่ยตู้เลยตรงเนี่ยคาพี่นะไม่อยากอยากยินเลยสุดเลยฐานะแบบยิ่งยิ่งฐานะนั่นก็อธิบดีดีสุดเลยจับไปฐานะดีดีนะเหรอท่าอยู่บ้านกูเนี่ยตอนนี้เนี่ยตอนนี้อยากมาเมลบุกจ่ายยังไม่อยากเล่นหนีถ้าอยากวุ่นวายกันเนี่ยเซฟนะพี่อะไรข้าจะเมื่อวันพงศุระตะบอลีเลี้ยบย่อพี่มาเมลเมื่อสุระพาคอยไม่เห็นที่เย่เลยเว้ยตัวน้าหน้าก็ได้กินเสบ้าวันเช้าการงานตะกาไม่เนี่ยสุระดาคอยสุระที่เย่เลยที่จะเก็บบ่เนาะมามาเองจ้ะဒါကြောင့်တကယ်လည်းပဲလူလူချင်းချင်းနဲ့ဆန္ဒတတ်ခြင်းချင်းလေးနဲ့လည်းပဲကြားလိုက်စားကြပါရအောင်လည်းကြည့်ကြပါပေါ့အဲဒါကြောင့်မဲ့ညာပုံညာဆိုတာလူချင်းရဲ့အနည်းကလေးမလူချင်းရဲ့ခင်းဝေးဆိုတဲ့တရားကြီးကြားဖို့အခုပြနေတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့တရားသုံးပါပဲဒီတရားသုံးပါလက်ကင်ထားပြီးဆိုရင်မရမရှိရနော်မှန်ပါရဲ့ဆရာအေးဒါကြောင့်ဆရာပြောပုံညာကမက္ခဗလာပရိဝေရောနာမနာဟောဒီဒီနတ်ခင်းလို့ပြသွားအမတ်တဖို့မရပဲဖိနဲ့ဒီမှာမနေဘူးလေမရဘူးလို့လည်းဘယ်တော့မှရှိဘူးတဲ့ဧကအမှားဖြင့်ရနိုင်တယ်လို့ဒီလိုဟောသွားတော့ဒီကုရောမြတ်ဟောသွားတာဟာတမတန်မှန်ကန်သိကြတယ်ဆိုတဲ့တဘာဝအများဖြင့်ဟောသွားဘယ်တော့မဟုတ်ဖဲနဲ့အဟုန်ညုံဟောတာလည်းမဟုတ်လုံညုံအကုရောမြတ်ဟောတယ်ညတဖြစ်ချဆိုတဖြစ်ချပဲရမယ်ဆိုရမယ်ပဲရောက်မယ်ဆိုရောက်မယ်ပဲမရဘူးဆိုမရဘူးပဲမရဘူးဆိုမရဘူးပဲဒါကြောင့်အဲ့နာမှာအားရှိကြကောင်းကာယမိမိရဲ့ရုပ်ရှင်နာစေခန္ဓာစဉ်တွေပြာမှုရှင်ရှင်ကြီးနှစ်ပေါင်းတရာရှိတဲ့7000ပုံလို့7ပိုင်းပိုင်းလို့ဒိုင်း7နှစ်ဒိုင်း7နှစ်အကျေရစပြန်နော်မှန်ပါရဲ့ဆရာတရားနာတကယ်ယုံကြည်တဲ့သရတရားအဓိကထားနာကြစမ်းပါလို့တခုတော့လည်းပဲဘယ်နဲ့ဖြစ်နေလဲဆိုတော့မိမိကတော်တော်ကြီးပဲတော်တော်ကြီးလုံလုံကြီးကြီးနဲ့မကောင်းမှုကြီးတဲ့ဒုရစီဝါရီမကောင်းတာမှန်တရားတွေတော်တော်ကြီးလောက်ကင်ကြပြန်တော့တခုလဲအထင်ရှင်တွေ့ရဲ့ဘယ်နဲ့လို့ငါတော့ပြဒီလိုပဲသူရဲ့ဒုရာဇီဝဆိုတာမကောင်းဘူးလေငါကငယ်ရှင်တည်းကလောက်လာတာခဏတည်းဆိုတော့ငါကူကတော့ဒီပြားတွေနဲ့ဟန်ကိုက်ရမတူပါဘူးကိုယ်နဲ့မဆိုင်ကြလို့ပဲတိတ်တက်တယ်မင်းနဲ့ညှို့လဲညှို့ကြအထင်ရှင်လဲနည်းနည်းအကျဲကလွဲအဲ့ဒီလိုရှိတတ်တောင်းဒါကြီးဖဲထားနောက်ကြောင့်ညာရှင်ကဘယ်တော့ပဲဆူဆူဘယ်တော့ပဲကြံ့ကြံ့ပေါ့ဒါတလန်းခေါ်နော်မှန်ပါရဲ့ဆရာတရားကိုနာယူတဲ့နေရာမှာဒါတရားယုံကြည်ရှင်းထားပြီးတော့နာပါနောက်ကလွန်ကျူးခဲ့တဲ့သူရဲ့ဒုရဇီဝဆိုတဲ့အကုသိုလ်တရားတွေတရားကဖြတ်ပြီလေနောက်သားလည်းသူဖြတ်ပုံပြီးကြရပေါ့နော်မှန်ပါရဲ့ဆရာဘုဒ္ဓရဲ့ပင်စင်ကတော့မှတ်မိပြီလားမှန်ပါရဲ့ဆရာသံဃာကြီးဖြတ်ပုံပြီးဒါကြောင့်သူဖရဲလက်ထက်တော့ဖရဲလက်ထက်တော့ကဘိမ္မာဒရမင်းကြီးအမိန့်တော်မြတ်နဲ့သုဒ္ဓယောက်ျားကြီးတမ္မဒါတိကနာမယသုဒ္ဓယောက်ျားကြီးဘိမ္မာဒရမင်းကြီးရဲ့အမိန့်နဲ့ခန့်ထားတဲ့မင်းစီယောက်ျားကိုသူ့လောက်တာပါတော့ယာဇုမှုကြီးကျူးလွန်လို့နေတာအပြစ်ပြတဲ့ယာဇုသားတွေစိုးရင်တိုက်ရနော်မှန်ပါရဲ့ဗျာပုဒ္ဒံထုတ်လောကတန်တင်လောကတန်တင်စားခြင်းရှင်လက်လက်ဓာတ်နဲ့ခုတ်တာလမ်းနဲ့ထုတ်တာသမထရဏ32ပါးတော့အမှုဒီလိုအမြဲတမ်းပေတံပြည့်တဲ့ရာဇသားတွေကိုယ်တိုင်သတ်တတ်နေရတဲ့အလုပ်ဘုံသားကမင်းကြီးအမိန့်နဲ့အထားလို့ခညာဒီမှုထမ်းနေရအသက်50ဆီအသက်ရွယ်ကြီးကြီးဆိုပြီးတော့ပင်စင်ပေးလိုက်တော်ပြီဒီလိုမင်းအသက်ရွယ်ကြီးကြီးအသက်50ဆီကြီးဆိုပြီးတော့ထွက်လိုက်အဲ့ဒါရာဇသားတွေပေတံပြည့်တဲ့ရာဇသားတွေမှန်တယ်သူဤသတ်လာတယ်နောက်မှန်ပါရဲ့ဗျာအခုလူတွေဆိုးကြတာဒါတော့ဆိုးသေးလားဆိုးအောင်ကြအမှန်တရားကြောက်ကြကောင်းတော့
လူညာတတ္ထယဟန်များမှာပေးကြကြည့်ပါဏာတိပါဒကံရင်းတူရတဲ့လူတတ္ထကြတော့ပါရာဇိကကြရတဲ့အပြစ်တတ္ထလားပါရာဇိကကြဆိုတာတခြားဘောင်းသာသနာတော်မှာဆုံးရှုံးသွားပြီတဲ့လုံလုံကြီးဘယ်တော့မှသာသနာတော်မနေနိုင်တော့ယဟန်ဘောင်းနော်မှန်ပါရဲ့ဆရာပါရာဇိကဆိုတာတခြားအဲမနေနဲ့ပါရာဇိကကြရတဲ့လူတတ်လို့ရှိဒါကဒိဋ္ဌိရီတတ်တော့ဒိဋ္ဌိရီတတ်တော့ပါရာဇိကကိုမကြောက်နော်မှန်ပါရဲ့ဆရာတတ်နိုင်စင်လောက်ကိုလည်းမကြောက်ဘူးဟုတ်လားမှန်ပါရဲ့ဆရာလူတတ်တဲ့ပါရာဇိကကြရတဲ့ဘာကြီးလို့ရောလူဆိုတာတဏ္ဍဂုံတင်နိုင်တဲ့ပုဂ္ဂိုလ်မျိုးတဲ့ဟုတ်လားမှန်ပါရဲ့ဆရာတန်ရင်กว่าတယ်တဲ့အဲ့ဒါလူရဲ့အသိဉာဏ်တတ္တဝါရဲ့အသိဉာဏ်ပုံမူလွန်ကဲရသည်အဓိကထားကြောကိုရောမြတ်ပြတ်ထန်းတော်မူတဲ့ဤနဲ့တော်ကြီးလူကြတာတန်ဖို့ရှိဒါကြောင့်အသက်အသက်ချင်းပူနေတဲ့ယဟန်မြတ်မှာသိက္ခာကိုပြည့်ညတ်တဲ့တရားဒိဋ္ဌိတ္တဝါတွေပါဏာတိပါဒကအနေအချင်းလွန်ပြီးတော့ပါရာဇိကမကြောက်အာဘလောက်ကဖြစ်လူတတ်တော့ပါရာဇိကကြရဲသာကနာမှာဆုံးဖြုတ်တယ်ဟုတ်လားမှန်ပါရဲ့ဆရာလူတန်းကတန်ဖို့မရှိတာကိုသိရရဲ့ဆရာအေးတို့တော့တန်ဖို့ရှိတဲ့လူသားတွေအမြဲတမ်းသတ်လာတဲ့တာမတ္တတိကသူကရောက်ကြအသက်50ရှိတော့ပင်စင်ပေးလိုက်အသက်ရွယ်ကြီးပြီးသွားလို့မင်းဒီလောက်တဲ့မတော်ဘူးအားကိုမလားဆုတ်ပြီးဆိုလွတ်လိုက်ตัวละวามันตะลาเนี่ยตะนี่งาปินสินอยู่เนี่ยนี่มิ้นผู้ซื้อกินอาเจงาวนญาแล้วไม่สิอะลุลุญาแล้วไม่สิกูมางาลุละกินยาลุละกินยาได้นี่มาเว้ยวามันตะลาเนี่ยสังขารเนี่ยอเนยาจิก้องโดยาแช่จุบพี่แล้วทีนี้ตั้งแต่ตั้งแหมซ้อๆเนี่ยก้องมันจะแช่จุบก้องโดยานี่แช่จุบเยสินจุบลงไปได้กะอยู่ผู้บาชุตันชินสินเจจะเสี่ยวสิอยู่ผู้บาชุพี่แล้วသူကမ္မဇာချက်ပြုတ်ပြုတ်ရင်ဖန်တိထားရဲ့ခဲရဘောစေချူရှင်ရတာဆိုတော့ခမင်းဝဲကြီးပြင်လို့သားတော်မယ်လို့ဟန်အပြင်လိုက်ရှင်သာရိပုတ္တရာကိုရောမြတ်ကအိပ်ရှိလာရပ်ပါနော်မမရကြကိုရောတကြီးကအိပ်ရှိလာရတော့ကြည့်လိုက်တယ်အာကိုရောကြီးဆွန့်လာရဒီကံဒီနေတဲ့သူကကြကြနနပင်စင်ရတဲ့နေ့ဆိုပြီးတော့ပုံကြီးမဲ့အခါဘူးကနော်မမရကြดาวเนี่ยตราเตียมไม่ทุบนี่ป่าวูเด้ดาเตียมเนบงนี่ได้ตู้กูอะไรกว่าดาวชื่อชื่อกะพญาเล็ดเถดดอเนี่ยชื่อชื่อดอพญาเล็ดเถดดอกะดูพญาเล็ดเถดดอลาพี่แล้วก้องดูชั้นน่ะกบามาเปล่าหรอกสุดะมหาพละมานิตันละอจุรุเตียรี่เต้ได้ปกกูรี่เนี่ยนอกจ้องยาสุรี่เปลี่ยนชื่อละสุตะเช็ดก้องดูตอบอนเนาะมามาแล้วจ้ะตะเช็ดก้องดูตอบอนกูคิดโหลเนี่ยแค่ตาบอกว่าชูมีเวลุกินเสร็จพี่แล้วသားပဲခိုင်ုံကြည့်သေးတယ်ထောက်ကကိုတော့လာရတယ်ဆိုရင်တရားတရားဘက်နဲ့နီးမှထားနိုင်ကြအကြောင်းရှိဘာလို့လဲသူနှစ်ပေါင်းငါးရရှိပြီတဲ့အငန်းကပြတ်တဲ့ဆင်းရဲနဲ့မအားလာလို့နှေးလာကြရခဏိမှသူ့ပေါင်းပြီးတော့အကောင်းဆုံးဆိုတဲ့အနေအထားဖြဲ့ပြုတ်ပြီးတော့စားတယ်လို့ရင်းဆင်းနေတဲ့အချိန်အခါအနေဆုံးစိတ်မဆုံးဘူးဆိုတော့ပဲကွာဒီကိုယ်တော်ကြည့်ရတယ်ပြောတော့အာဒီနေ့တော့မတတ်နိုင်ဘူးနောက်နေ့နောက်နေ့ပါပဲငါဒီအဆုံးမျိုးရအောင်တော့ငါပြုတ်ရင်ဖန်တီးပြောလှုပ်တယ်မှလူလေးမှပဲလေဒီလိုရင်လည်းဒီကောင်းရဲ့နိုင်ကြောင်းနဲ့ကြောင်းနေပေါ့ကနော်မှန်ပါရဲ့ကွာဒါမှမဟုတ်ရင်လည်းကတော်ဆင်းနဲ့လောင်းနဲ့လောင်းနေမှာပဲစိတ်ကြရကြတဲ့ညူညင်းသွားမှာဟုတ်လားအခုကတမန်ဓာတိကဒုက္ခရောက်ကြစားအံဆဲဆဲဆိုတဲ့သမင်းပွဲကြီးရှင်နာကိုရောမြတ်လာပြီးတော့ဆုံးလာရက်တရာပြမတွန့်တို့ပါဘူးဘယ်နဲ့စိတ်ကြီးလဲလေအော်ငါဒုက္ခရောက်ကြအလုပ်ကြီးဝင်ပြီးလုံတာကြာပြီရဲ့ခင်ဗျကိုရောမြတ်ကြီးခံလဲငါမရှိကြတာကြာမလူရမတန်းရတယ်လေကြာဒီညာရှိသူတော်ကောင်းများဘယ်နဲ့မိုက်တယ်ပြောပြောဟာတကယ်ကိုရဲ့အမှန်ကိုတွေးနေစနိုင်တဲ့သဘောလေးကြီးပေါ်လာကိုရောမြတ်ကြီးတန်းလဲငါမရှိကြတာကြာပြီတဲ့တောင်းခံဖရားလည်းမရောက်တာကြာပေါ့ကိုရောမြတ်လည်းမခုမျောတာကြာပေါ့ကိုရောမြတ်ကြီးမသူကမနာလည်းကြာပေါ့မင်းမသိရဲ့အနေအချင်းကမဲ့လှုပ်နေတဲ့ရှုပ်နေလိုက်တာအခုကိုရောမြတ်ကြွလာပြီလို့ခဏိကမြဝတင်နေဖူးမြရတယ်ကိုရောမြတ်ကမကြွလာရင်လည်းငါသူ့အမှမသိဘူးလူတန်းဆိုတဲ့ကတခုတကအဖြစ်ပြန်ကမှမလည်းငါမသိဘူးတဲ့အထင်ကာလတည်းကိစ္စကြီးများလုံးကိုကိုရောမြတ်ကြွလာပြီးအခန့်နဲ့ငါလည်းမော်မော်မြတ်မြတ်နဲ့ငါစားဖို့ဆိုပြီးတော့ပြုရင်ပန်တိကြတဲ့ခဲပဲပေါ်စီချူချင်ရတာလေအခန့်တင်သွားသရတရားရှင်းထားပြီးတော့လူတွေမှပဲကိုရောမြတ်ကြီးရတဲ့ဘောင်ပြားဆိုချက်ထားပြီးတော့ဒိတ်ရှင်ယူကိုရောမြတ်အိမ်တော်ပြင်အိမ်တော်ပြင်နေရာထိုင်ခင်းမှာပြေးပြီးတော့ကိုရောမြတ်ဒီနေရာထဲဆုံးမှာကတ်သောမကတော့ကိုရောမြတ်လည်းသောမဖုံးပြီးသောမဖုံးပြီးပြီးတဲ့အခါကျတော့ကိုရောမြတ်ကတရားဟောရှင်သာရိပုတ္တရာကိုရောမြတ်ကတရားဟောတော့
ตู้ใส่เดิมพันธุ์ที่นี่แล้วคือว่าดูว่าจะเป็นเรื่องลูกตัดละลูกตัดละเนี่ยอภิเดียเล่นยาหรอนี่มันมาดีเองก่อนตาวิลุอามันดันตรงเล่าหนีเลยกูรู้นะจิตยาพ่อนี่จะเจอหรอไม่กล้าหน้าเลยด่าวิเลยงานเนี่ยมาใช้ไม่รู้เลยงานเนาะอภิเดียดีเนี่ยอยู่แต่มันดันกูเจ้าคุยกันเนี่ยอภิเดียงานลุงจูดาลดีเนี่ยเนี่ยงานเนี่ยมาใช้ไม่รู้เลยแต่ยาหรอเอามันนำมาอย่าตาจิตเอามันนำมากล้าအဲ့ဒီကျေးဇူးတော်တော်ကိုရနာကြီးကသိကြတယ်လက်ဆက်ကတကားကသူလှုပ်လာတဲ့အပြစ်တွေတွေးတွေးပြီးတုံ့လို့ဆောက်ကြနေရဲ့တဲ့တရားပေါ်အာယုံမရောက်တော့ဘူးတဲ့တမာရီမရကိုရနာကပြီးတော့မေးတကားကြီးနောက်နောက်ကလှုပ်လာတဲ့အပြစ်တွေအတွက်တုံ့လို့ဆောက်ကြသလားတဲ့မမဗျာဒီကလေးတော်ကလည်းတမာအပြစ်တွေမဟုတ်ပါဘူးဗျာလူတွေကိုရဲ့ဆက်ကဆက်ကနှက်လာတော့အမှန်တရားကြွယ်ကောင်းတဲ့အပြစ်တရားရှိပြီတော့တကယ်တော့တုံ့လို့ဆောက်ချပါရဲ့ခင်ဗျာ။ဒါကြောင့်တရားမရတာပဲ။ဒါတော့ကိုရောင်းကပြင်းပေးတယ်။ဒေတာမှတ်တာစိတ်ကြီးရင်နိုင်ရှင်စိတ်ကိုစိတ်နှစ်ပါးချမ်းသာမှတရားရ။နော်။မှန်ပါရဲ့ခင်ဗျာ။ကိုစိတ်နှစ်ပါးချမ်းသာတာလားရှားမှတရားရ။ကိုစိတ်ရဲ့စိတ်ချင်းရဲ့တရားရှာဘယ်တော့မှ။ဒါတော့မတူနိုင်ဘူးတဲ့တမာရီမရဘူးကော။ဒါသူကတော့စိတ်ကတမာရီကြီးတမာရီကြီးနဲ့စိတ်ကြီးနဲ့ယတ္တဘုဒ္ဓံပဇာနာတိသူကိနောသနာသောစိတ်တန်စိတ်ဒီတမာရီဒီတည်ကြည်တိုက်တမာရီဒီနဲ့တည်ကြည်သောစိတ်ဒီနာစိတ်ဖြင့်ယတ္တဘူတံမဖောက်ပြမှန်ကန်သိကြသောအသိဉာဏ်ပညာကိုပဇာနာတိပိုက်ကြခြင်းနဲ့သိနေနိုင်ဟုတ်လားစိတ်ဉာဏ်သာဘယ်တော့တရားမရဘူးတရားကိုရောင်းရကြပြီလို့ပြင်ပေးတဲ့ဒကာကြီးတဲ့ဒကာကြီးလူကြည့်လာတဲ့အလုပ်တွေကဒကာကြီးကိုရင်အားဖြင့်စေရနာထက်တဲ့သံဃာနဲ့သိတော်တိုက်သွင်းမှုမိမိလုံလာပြောကအားဖြင့်လုံလာနားလေဘုရားနည်းနည်းနားလေတမာကြီးမှရပါစီတော့နားလေနားလေတော့တမာတပိကစဉ်းစားတော့အေးဟုတ်သားပဲကိုရောကြီးပြောတယ်နားလုံလာပြောကအနေအားဖြင့်ငါသက်ရှင်လို့တတ်တဲ့အကုသူတွေမှဟုတ်သေးတယ်မှန်ပါဗျာတကယ်တော့အလုပ်မဟုတ်ပါဘူးတကယ်တော့ကတော့ရှင်မင်းကခိုင်းလို့ရှင်မင်းအမိတ်မလွန်စားနိုင်တဲ့အတွက်ရှင်မင်းခိုင်းတဲ့တကယ်တော့အခုတော့ထားရခြင်းပါဗျာဒီဒရာကြီးဒီလိုလုံလပြောကအနေနဲ့စေတနာတရားတရားထက်တဲ့တဏ္ဍာနဲ့လောက်တာမဟုတ်သူတခုခိုင်းလို့လောက်ရချင်းပဲကိုရောင်ရကအပြစ်ကျင်းတယ်လို့လည်းသူပြောတာကိုမကင်းဘူးလို့လည်းပြောဘူးလောက်တာကိုဖြည့်ပေးပါလားကိုရောင်ကြီးပြောတာမှန်နေတယ်ငါလောက်ချင်လို့လောက်တာဟုတ်ပဲအထက်ကမင်းမင်းကြောင့်လောက်ရဟုတ်တာပဲစိတ်ကဲဒီတော့မှစိတ်ချမ်းသာမှုလေးရသွားနော်မှန်ပါရဲ့ဗျာစိတ်ချမ်းသာမှုလေးရသွားတော့ကိုရောင်ကတရားဆက်ပြတရားချက်ပြတခါဟောပါဘူးအခုပြရင်တည်းယုဒ္ဓမနန္ဒမခန္ဓာ၅ပါးဆိုတော့ပရမသဘောတရားဘောဟောပြီးပုဂ္ဂိုလ်တရားငါသူရယောက်ျားမိန်းမမရှိယုဒ္ဓရာကိုရောင်းရကတရားဆက်ပြီးပြလို့ယုဒ္ဓမနန္ဒမခန္ဓာ၅ပါးပရမသဘောတရားဘောပြပြပသနားလေတရားနာရင်မတ္တသုရသောတပါဖြစ်ရောက်သုရသောတပါဆိုတော့တခါဟောပါဘူးအနုလောမခန္တီညာရောက်တယ်လို့ခေါ်တယ်ဝိပဿနာညာဆရာအတရားကိုသင်္ခါရိပက္ခညာရောက်တယ်ခေါ်တယ်ကိုယ်တော်လည်းတရားပါရှင်းပြီးတဲ့အခါကျပြန်သူ့လည်းအတဲ့တိုင်းနေအတဲ့တိုင်းနေပြီးတော့နောက်ဆုံးကျတော့နေတဲ့အခါကျတော့ရှင်းရှင်းကျင်းကျင်းနဲ့နေရချင်ရောက်ကြတော့လဲနတ်ကြီးဒါသုလသောတာမဘုရားနဲ့နေတဲ့ပုဂ္ဂိုလ်များနေပြီးပြီအချမ်းနဲ့ဒုတိယဘုရားလူကြီးတော်မလာကောင်းအဲ့ဒါမျိုးသင်္ချာမှတ်ခဲ့ကြနောက်နောက်လည်းတခါပြောရင်သုလသောတာမပြီးလို့ရှိရင်လူကြီးတော်မတော်ဘူးပထမဆုံးနတ်ကြီးရင်သွားဒါကြောင့်ဒါမဓာတုကသူကယောက်ျားကြီးများလွန်ကျူးလာတဲ့အကုသိုလ်ကြီးရဲ့ဒုရသူကဆိုတဲ့အလုပ်ကပေးတာမဟုတ်ပါဘူးအခုလူတွေဆိုးတယ်ကြမ်းတယ်ညံ့တယ်ဆိုတာကဒီဒါမဓာတုကတို့ပေးပြီးတော့ဟုတ်လားဒါကြောင့်မိမိတို့မှာဘယ်လိုလဲရှိရှိကကာယကမှုဝစီကမှုဆိုတဲ့အဖြစ်တွေရှိတယ်လို့ထားဒါမှအာမေနဲ့ဒီပြားလုံးဝပျောက်စီမယ်ပြည့်စီမယ်တာဝန်ခံထားတဲ့အတိုင်းတကယ်လည်းကြောက်တယ်တကယ်လည်းကြဲအဲဒီလူကြီးကြီးသားဆိုတဲ့ကာယကံဝစီကံဆိုတဲ့ဘူးရိုက်ဘူးရာဇီဝဆိုတဲ့ကံတရားကြီးဒီတရားနဲ့မှမခြေပလို့ရှိရင်ပြေကြဖို့ဆိုတာအလွန်ခဲနေတယ်ဟုတ်လားမှန်ပါရဲ့ဆရာဓမ္မတရားဝိသုဒ္ဓကြီးပြီးတော့ဒီတရားနဲ့တွေ့လို့မတွေ့လို့ရှိရင်ဒီကံတွေပြေလို့ဖြစ်ပါမလားမဖြစ်နိုင်ပါဘူးဆရာပြေရဝိသုဒ္ဓတော်အမှန်ပဲဒါကြောင့်တမတအာဟုတ္တတရားပါလို့ဒီဘဝနဲ့လည်းမညာပူညာအမှန်ရနိုင်တယ်။ဒီဘဝနဲ့မညာပူညာမရဘူးတဒုတိယဘဝအမှန်မညာပူညာရနိုင်တယ်။ရမယ်ရောက်မယ်
နေကြပါတော့အာထာလဘေတရားအာဟုလဘေတရားဘုံလဲဘုံကြီးကြဘုံကြီးတရားလျော်စွာမရရင်ငါမနေဘူးဆိုတဲ့သဏ္ဍတ်ကြီးတဲ့အဋ္ဌိတိတိတက်ပြင်းနေတာသဏ္ဍတ်ကြီးဘယ်လိုသဏ္ဍတ်ကြီးမှလည်းရမလို့နော်ပျော်ရွှဲရွှဲဝိဇိတန်ကြီးအနေနဲ့တော့နေလို့ရဘူးဒါကြီးတဲ့လုံးလုံးဘာမှမလုပ်တဲ့လူဆိုင်တော့တာရင်နဲ့တာပါလေအဲဒါကြောင့်ဓာတကနီးနဲ့ပြပြီးတဲ့နောက်သူ့ရဲ့နည်းနည်းစိတ်ကတခါပြန်ပြီးတော့စိတ်ပြဘယ်လိုစိတ်ပြလဲအခုနှစ်ပေါင်းပြာဆယ်လုံးပေါ်လို့ပေါ့နော်မှန်ပါရဲ့ကြာအခုတော့တခါတစ်နှစ်ကို၃ပုံပုံညာပေါ့လာကြပြီစိတ်လာကြပြီတစ်နှစ်မှာဥပ္ပံပါကြီး၃ပါပါကြာဘယ်လိုလဲဟောင်းရေရမိုးရအေးတော်ရထောင်ရေတွေ့ရေမိုးရတဥရမှာဗန္နာကြီးလေးလားဒီဟုတ်၃ခုဆိုဆက်နာပြီလားမှန်ပါရဲ့ကြာဒီဒါကြောင့်ထောင်ရေမိုးသောဥရလေးလံအတွင်ဖြစ်ပြနေတဲ့ရုပ်ရှင်နာရှင်ခန္ဓာအရှင်ဟာမေဥရဘက်ကမပါဘူးသောဥရလေးလံအတွင်နဲ့တည်းဖြစ်ပြပြုံးပြီးပြည့်စုံကြတယ်အိဋ္ဌနော်မှန်ပါရဲ့ဆိုရင်မေလေးလံအတွင်ဖြစ်ပြနေတဲ့ရုပ်ရှင်နာရှင်ခန္ဓာအရှင်တို့ဒီမိုးလေးလံဘက်ကမပါပဲနဲ့မေလေးလံအတွင်လိုက်တည်းဖြစ်ပြပြုံးပြီးပြည့်စုံကြတယ်ဟုတ်မှန်ပါရဲ့ဆိုမိုးလေးလံအတွင်း၌ဖြစ်ပြနေသောရုပ်ရှင်နာရှင်ခန္ဓာအရှင်တို့သည်ဘယ်လိုလုပ်ပါလဲ။ဟုတ်လား။ဩ။အဲ့လိုပဲဉာဏ်ကောင်းတယ်။မိုးလာကျဥပမာကုန်းပါလား။ကုန်းတော့။ကဲနောက်ဆုံးဥပြောက်တော့ဘယ်ရောက်။ဘယ်ကြောင်။နောက်တစ်နှစ်ကြောင်။အဲ့အဲ့လိုလုပ်ပါလားကွာ။နောက်နှစ်တစ်ချက်ကိုမပါဘူးဘယ်လိုလာပါလား။ဒါလို့တရားရဲလား။နားရပါလား။နားလေကတော့ဘာလို့ညုံတာတော့။နားလေ။နားရ။သောဥရလေးလအတွင်းနဲ့ဖြစ်ပြနေသောရုပ်ရှင်နာရှင်ခန္ဓာအရှင်တို့ဒီဘယ်လိုလဲ။ဒီလိုကူတာဟောရဒုက္ခမှာကြီးတာပုရုသမားလည်းရှိရတနည်းပြောရမဟုတ်လား။မှန်ပါရဲ့ဗျာ။တနည်းပြောရနှစ်ပြောင်းနေမဟုတ်လား။နှစ်ပြောင်းပါ။နှစ်ပြောင်းတော့မပါလို့လာပါမဘောဟ။ဟောငါပြီဒီနှစ်ပြောင်းကဒူလာတယ်။ဟုတ်လား။မှန်ပါရဲ့ဗျာ။တနည်းပြင်ကဏ္ဍပြတော့နောက်ဆုံးဥရကတနည်းကုံဆုံးနဲ့ဥရရောက်လာတော့မိုးလေးလာနဲ့ဖြစ်ပေါ်နေကြတော့ရုပ်ရှင်နာရှင်ခန္ဓာအရှင်တို့ဒီဒုတိယနှစ်သစ်ဖြစ်လို့မပါကြ။ဟုတ်လား။မှန်ပါရဲ့ဆရာ။၎င်းမိုးလေးလာအတင်းနဲ့လည်းဆုပ်ပြပြုံးပြီးပြည့်စုံကြကုန်ပြီ။အနိစ္စမပြောပါလား။ဒါလို့ဟုတ်လား။အဲ့ဒါတစ်နှစ်သုံးပိုင်းပိုင်းပြီးတော့မှသုံးပိုင်းပိုင်းပြီးတော့မှတစ်ခါတစ်နှစ်ဆယ်ပိုင်းနဲ့တစ်ခါပိုင်းနဲ့တစ်နှစ်ဘယ်နှလားရှိ။ဆယ်နှစ်လားဆရာ။ဆယ်နှစ်လားရှိ။ဘယ်ရဆိုင်။တကူကဟေးတကူကဆိုင်။နော်။လာရောဆယ်နှစ်လား။ဆယ်နှစ်လားပေါင်းတော့တစ်နှစ်ဖြစ်ဒါကြောင့်တကူလအတွန်းတိုင်းဖြစ်ပြနေတော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီဘယ်ပြမပါဘူးအဆုံးလားပါဘူးကထွန်းလားမပါဘူးလားမပါပါဘူးကဘယ်ရင်ပြည့်တော့တကူလလည်းပြည့်တော့ပြည့်ပါလေဟေးတကူလအတွန်းတိုင်းပဲဖြစ်ရပြည့်ဒီတရှိတယ်လားမှန်ပါရဲ့ဗျာဒါလိမ့်ချက်မဟုတ်လားမိစ္ဆာပါဗျာမပြောလို့မဟုတ်လားမပြောလို့ပါဗျာဘယ်ရင်ဒီရင်ပြည့်ပါမလားမပြည့်ပါဘူးဘယ်ပြောင်းလိုက်တော့ဘယ်မှမလဲပါဘူးဟောဗျာဆန်းလက်ဆန်းပါမပြည့်ဘူးလဲဆိုရင်ဘယ်မှမလိုက်ပါဘူးဒီကဘယ်နဲ့လုံးပါတော့ဟာအကြမ်းတည်းမပြတ်ခဲ့တော့ကဆုံလာရင်ပါဘူးလားပါနေပါလားအဲ့ဒါလုပ်ပါဟာကဆုံလာနေချင်တော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီနေုံလက်ပဲတို့မပါကြကဆုံလာအတွင်းလိုက်တာလဲထုတ်ပြပြုံးပြီးပြည့်စုံကြလေကုန်ပြီအနိစ္စမမြဲဘူးနော်မှန်ပါရဲ့ဆရာအကြမ်းတည်းကဆုံလာပဲဖြစ်နေတဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဟာငဲနေခဲ့တော့ကဆုံလာတော့ပြတ်ပါမလားမပြတ်ပါဘူးဘယ်ပြောင်းပါလို့ငုံလာတယ်ပါတော့အဲဒီလိုပဲပန်မဲလားမှန်ပါရဲ့ဆရာအခုပါကောင်းရလားမပါပါဘူးဆရာအေးသူ့လက်နဲ့သူ့လက်နဲ့သွားနေနော်မှန်ပါရဲ့ဆရာဘုံလာကြည့်တဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီဝါဇုလာတို့မပါဝါဇုလာကြည့်တဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီဝါကောင်းတို့မပါဝါကောင်းနဲ့ဖြစ်တဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီတော်ရင်းလက်နဲ့ဖြစ်ပေါ်တဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီအရင်းကြီးကမပါပါဘူးဆရာကြောကြောဖိတ်တာမပြောအရင်းကြီးကဖြစ်တဲ့ရုပ်ရှင်နာရှင်တို့ဒီသံဃောလာကမပါပါဘူးဆရာကြောကြောသံဃောလာရဲ့ဖြစ်တဲ့ရုပ်ရှင်နာရှင်တို့ဒီမတော်လာတာမပါပါဘူးဆရာ။မတော်လာတဲ့ဖြစ်တဲ့ရုပ်ရှင်နာရှင်တို့ကြီး။ຢາလူလာတာမပါပါဘူးဆရာ။ຢາလူလာတဲ့ဖြစ်တဲ့ရုပ်ရှင်နာရှင်တို့ကြီး။သဘောလာတာမပါပါဘူးဆရာ။သဘောလာတာပါတော့ဖြစ်တဲ့ရုပ်ရှင်နာရှင်တို့ကြီး။သဘောလာတာမပါပါဘူးဆရာ။သဘောလာတဲ့ဖြစ်တဲ့ရုပ်ရှင်နာရှင်တို့ကြီး။ကိုဝါကြီးဆရာ။ဘယ်လိုများအဟောကြကောင်းလဲ။ခုနဥရုသုံးပါလဲငါပြောခဲ့ပေါ့။ဆက်ကရှိသွားပြီလား။ရှိသွားပြီ။ထက်လာကြည့်တော့ဘယ်ကူတကူရတယ်ကူပါဘူးပြန်နှစ်တကူလားနှစ်တကူပါအဲ့လုတ်ပါကွာ
ดุติยะนิดเดียวก็มาบาถูกละมาบาแล้วจ้ะแม่ลีแห่ตะบานะจิตะยุคเส้นนาเส้นขันธ์นาเส้นโตนี่นิดเดียวก็มาบาตะบานะอดิเนะได้ทุบยุคดุติยะปฏิจะเลโกอนิจจะอเมยมีสิถูกละมามาแล้วจ้ะน้าเลยน้าเลยกายตะนิดกูเช็ดละ12ปุ่มเนี่ยใส่ပြီးတော့ပြတခါလာရန်တလနဲ့တခါပေါ့တလမှာဘယ်နှစ်ဘက်ကရှိနားလေနားလေလာစားဘက်ကလာစုဘက်ကလာစားဘက်ကဘယ်နေတော့15ရပါလာစုဘက်က15ရပါအေးနှစ်ဘက်ကပေါ့နော်မှန်ပါလေဗျာမှန်ပြီမှန်ပြီလားတလနှစ်ပုံပုံလိုက်လာစားဘက်ကလာစုဘက်ကလာစားဘက်က15ရလာစုဘက်က15ရနားလေနားလေဘယ်လားဒီသူကြီးကနှစ်ဘက်ကကြီးကနော်မှန်ပါရဲ့ဗျာခုနတနည်းမှာ12ပုံတနည်းမှာ12ပုံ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 တကာ12ပုံပုံ12ပုံတရတရမှာတကာပုံများတရနှစ်ပိုင်းခွဲလာဇဘက်ကလာဇဘက်ကလာဇဘက်က15ရဲ့အတွင်းနဲ့ဖြစ်တော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီလာဇဘက်ကတို့မပါလာဇဘက်က15ရဲ့အတွင်း၌သာလဲထုတ်ပြပြုံပြီးပြည့်စည်ကြနေကုန်၏အတိတ်စနော်မှန်ပါရဲ့ဆရာအမြဲဟုတ်လားမှန်ပါရဲ့ဆရာအကယ်တမ်းဒီနေ့ရလက်ရုပ်တက်ခပဲပါလာမို့လားပါလာပါပါဆရာအခုတော့ပါရလားမပါဘူးမပါကောင်းဒါပြည့်လက်ရုပ်တက်ခ15နဲ့ဖြစ်ကြလို့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီဘယ်လိုဘုရားလက်ခံခန္ဓာရောမပါဘူးဆရာဟုတ်နောက်လက်ဘက်တို့မပါဘူးလို့ပါနောက်ကလည်းပြောနေမို့လားမှန်ပါရဲ့ဆရာနောက်လက်ဘက်တို့မပါကြနော်မှန်ပါရဲ့ဆရာလက်ရုပ်တက်ခ15ရဲ့အတွင်းနဲ့ဒါလည်းထုတ်ပြပြုံပြီးပြည့်စည်ကြနေကုန်ပြီဘယ်လိုမလားဒါတလနှစ်ပိုင်းပိုင်းလာဇဘက်ကလက်စုဘက်ကပြီးတော့မှတလနှစ်ပိုင်းပိုင်းတဲ့အပြင်တကတလအပုံပုံးရတဲ့ပုံရလို့တလရပေါ့မလို့30ပါဘီ30တဲ့ပုံနော်မှန်ပါရဲ့ဗျာပထမဒုတိယတတိယသရုတ်တပစ္စမသတ္တမတတ္တမအထမနဝမတတ္တမဒီလိုပါပထမဆုံးလာဇတည်းအနေနဲ့ပြေတော့ရုပ်ရှင်နာစေခန္ဓာရှင်တို့ဒီလာဇနှစ်ဖက်တို့မပါကြလာဇတ်တည်းအတွင်းလိုက်တာလဲထုတ်ပြပြုံပြီးပြည့်စည်ကြလေကုန်ပြီအနိစ္စအမြဲမရှိနားလေနားလေပါလာဇတ်နှစ်ရက်နဲ့ဖြစ်တော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီလာဇတ်သုံးရက်ဖြစ်တော့မပါကြလာဇတ်နှစ်ရက်အတွင်းလိုက်တာလဲထုတ်ပြပြုံပြီးပြည့်စည်ကြလေကုန်အနိစ္စအမြဲမရှိနော်မှန်ပါရဲ့ဆရာလာဇတ်သုံးရက်နဲ့ဖြစ်တော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီ၄ရက်ဖြစ်တော့မပါကြသုံးရက်အတွင်းလိုက်တာလဲထုတ်ပြပြုံပြီးပြည့်စည်ကြလေကုန်ပြီအနိစ္စအမြဲမရှိဟုတ်လားအဲလိုတက်သွားဒါကိုနေလာတဲ့ကိုဖြစ်လာတဲ့ရက်တို့လတို့နှစ်တို့ဒါတွေပြန်ပြပြန်ပြန်ပြီးတော့ဆင်ញရတဲ့အနိစ္စတရားတွေအဲ့ဒါအခြေစားတွေကနေနေပြနော်မှန်ပါရဲ့ဗျာပြီးတော့ဒါနဲ့တလမရေပေါင်း30ဆိုတော့အကံပေါင်း30လေးသွားတာပေါ့ကနော်တရက်မှတရက်တို့မပါတရက်မှတရက်တို့မပါတရက်မှတရက်တို့မပါအဲ့ဒီလိုသူပြကြုံပြီးပြည့်စည်တယ်ဆိုတဲ့သဘောတရားလေးဒါအနိစ္စတွေရဲ့ဒါရုပ်ရှင်နာစေခန္ဓာရှင်ဖြစ်သဘောလေးအဲ့ဒါမွေးလာတဲ့ခဏဒီငါ့ရုပ်ဒီဒီရုပ်ပဲငါစိတ်ဒီဒီစိတ်ပဲဆိုတဲ့သဘောလေးတော့မှတ်မိကြတယ်လို့ဒါတက်တဲ့ကုရမတိုက်ရခေါ်တာလေဒေသနာဖြစ်ပြီအဲ့ဒါတို့လူကြီးကအနုမာနဆိုတဲ့မြင့်မားတဲ့အတရားဖြင့်သိပြီးတော့ဝေဘာရစဉ်းစားရပွားများတယ်နော်ပြီးတော့ဒါမဲ့တလမှာရပောင်းသုံးတဲ့နဲ့အပေါင်း30ပုံပြီးတော့အကန့်30နဲ့တွေ့တွေ့တွေ့ပြီးပြသွားတယ်အနိစ္စအချက်ကြီးတခုချင်းတခုချင်းငဲပြီးရမှာတခါတရက်တခါတွေ့ပြဟုတ်လားတရက်မှာ3ပိုင်းပိုင်းနာနေပိုင်းနေ့လေပိုင်းညနေပိုင်းဟုတ်လားမှန်ပါတယ်ဆရာဒီနာနေပိုင်းနဲ့ဖြစ်တော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီနေ့လေပိုင်းပဲတို့မပါကြနာနေပိုင်းနဲ့သာလဲထုတ်ပြပြုံပြီးပြည့်စည်ကြလေကုန်၏အနိစ္စအမြဲမရှိဟုတ်လားမှန်ပါတယ်ဆရာဒီလေပိုင်းနဲ့ဖြစ်သောရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီညံ့ဒီပိုင်းတို့မပါကြဒီလေပိုင်းနဲ့လည်းထုတ်ပြပြုံပြီးပြည့်စည်ကြနေဦးအတိတ်စာအမြဲမရှိဟုတ်လားမှန်ပါရဲ့ဆရာညံ့ဒီပိုင်းနဲ့ဖြစ်သောရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီညာဥညာဘက်တို့မပါကြညံ့ဒီပိုင်းနဲ့လည်းထုတ်ပြပြုံပြီးပြည့်စည်ကြနေကုန်၏ညဘက်တစ်ခါပေါ့နော်မှန်ပါရဲ့ဆရာညာဥညာ၌ဖြစ်သောရုပ်ရှင်နာရှင်ခန္ဓာရှင်တို့သည်ညလည်းပိုင်းတို့မပါကြညာဥညာ၌တည်းလည်းထုတ်ပြပြုံပြီးပြည့်စည်ကြလေကုန်၏အနိစ္စညလည်းညာ၌ဖြစ်သောရုပ်ရှင်နာရှင်ခန္ဓာရှင်တို့သည်နေရာကြီးအပိုင်းတို့မပါကြညလည်းညာ၌တည်းလည်းထုတ်ပြပြုံပြီးပြည့်စည်ကြလေကုန်၏အနိစ္စအမြဲမရှိ
เดี๋ยวจะไปไหนจะไปยุ่งเจนน่าจะขนาดเช่นนี้นั่นเนี่ยมูลินไปดเอาละมามาเลยจ้ะเนี่ยที่ยานได้แต่ละที่ก็เป็นดีเดียวที่จะเลี้ยงไว้ในใจเตี้ยบีเดียเตี้ยบีเดียตัวเวทุ่มเงินควักควักตัวเตี้ยเดียมตัวเมตัวยาวละยาวจ้ะปีอ้อมาไอ้ที่เตี้ยกูเวทขาดทับอยู่สิสิยาวมาไหนก็เข้าเซเนสิประมาณไหนนาเซนเนลีนายญามานาเซนเนลีนายเอาล่ะมามาเถอะจ้ะนี่เซนนายญาเซนนายนาเซนเนลีนายนะมามาเถอะจ้ะนาเซนลีนายอยู่ตะแยกขออีตะแยกขอละติยะบาเนบาป้องตะแยกพี่นายนายป้องตะแยกพี่บาบ่ป้องทําไมนายญาถ้าป้องจะทําไมนายญาเซนนายญานาเซนนายขออีเบกะเบนนายเบกะเบนนายป้องทํามานี่เซนนายญาเซนนายอ๋อดังนั้นตะเนี่ยตะญาบ่กว่าได้ล่ะဟုတ်ကဲ့လားမှန်ပါတယ်ဗျာတနေ့တနေ့ကိုတည့်ခွင်မို့လားမှန်ပါတယ်ဗျာမှတ်တယ်မှတ်တာနေ့တနေ့လုံးရညတညလိုပဲဒါပေါင်းလိုက်မှတရက်ခွင်ဒါရယ်တနေ့လုံးကဆက်နိုင်နေဘူးလားမှန်ပါတယ်ဗျာတညလုံးကလည်းဆက်နိုင်မဟုတ်လားဆက်နိုင်ပါဗျာဒါ24နေ့နိုင်လား24နေ့နိုင်ပါဗျာအဲ့ဒါတရက်ခွင်သူ့ပမာဏကြီးကတော့နေ့မှနိုင်30ညမှနိုင်30ပေါင်းတယ်ဘယ်လောက်ရှိ60ပါဗျာနိုင်60ပြီတရက်မှာ나이60ဗမာเนาะမှန်ပါရဲ့ဗျာအခုခေတ်တော့24နှစ်ကျင်တော့ဗမာနိုင်ငံဟောတော့ဗမာနိုင်ငံအတွက်နေ့나이30ညနေ့나이30ပထမတဏှာကြီးကတဏှာရဲ့တွင်းနဲ့ဖြစ်ပြနေတော့ရုပ်ရှင်နာစေခန္ဓာရှင်တို့ဒီဒုတိယ나이ဘက်သို့မပါကြပထမတဏှာကြီးအတွင်းနဲ့သာလဲဖြစ်ပြပြုံပြီးပျက်စီးကြလေကုန်ဤအနိစ္စအမြဲမရှိရုပ်ရှင်နာစေခန္ဓာရှင်เนาะပထမလူနိုင်ရှိတဲ့ရုပ်ရှင်နာခြင်းခန္ဓာပြဒုတိယနိုင်ရပါလားမပါပါဘူးကြာပါဘူးပထမနိုင်ရွတ်နေတဲ့ပျက်စီးကုန်ရလားမှန်ပါရဲ့ကြာဒုတိယနိုင်နဲ့ဖြစ်နေတော့ရုပ်ရှင်နာခြင်းခန္ဓာရှင်တို့ဒီတတိယနိုင်ဘက်သို့မပါကြဟုတ်လားမှန်ပါရဲ့ကြာဒုတိယနိုင်အတွင်းလိုက်တာလဲသုတ်ပြပြုံပြီးပျက်စီးကြလေကုန်ဤအနိစ္စအမြဲမရှိဟုတ်လားမှန်ပါရဲ့ကြာတတိယနိုင်အတွင်းနဲ့ဖြစ်ပြနေတော့ရုပ်ရှင်နာခြင်းခန္ဓာရှင်တို့ဒီသရုဒ္ဓနိုင်ဘက်သို့မပါကြတတိယ나이အတွင်း၌သာလဲချုပ်ပြပြုံးပြီးပျက်စီးကြလေကုန်၏ဟုတ်လားမှန်ပါရဲ့ဆရာအဲဒီလို나이ပြည့်3 4 5 6 7 9 10 11 12 13 30တိအောင်သွားနေတယ်နော်မှန်ပါရဲ့ဆရာ나이30တဏှာကြီးမှတဏှာကြီးတဏှာကြီးမှတဏှာကြီးမပါဘူးလေဒုတိယ나이လေးတွေဖြည့်သွားပုံလေလောကနာအောင်တွေပြောင်းသွားပုံလေချုပ်သွားပုံလေနော်အဲဒါက나이ဘာ60ညာ나이30ပါတဲ့အခါထက်အဲဒီလိုပဲကွာပြီးတော့တခါစိတ်ကြောင်လို့တဏှာကြီးမှဗေဒမိနိရှိမိနစ်60ရအဲမိနစ်60မိနစ်နဲ့စိတ်တဏှာကြီးလေးစိတ်လာပြန်ပေါ့ကြည့်နေနော်နောင်နာပင်ထားတဲ့ဝုဒိရှင်ဘီရလည်းမရှိပေါင်ကြီးကကောင်းကောင်းလှောင်းနေတယ်ဒီတလန်ကိုက်ကြပြီးတော့တဏှာကြီးမှာမိနစ်ပေါင်း60ဆိုတော့တမိနစ်တမိနစ်တခါစိတ်လာတိုးကိုစိတ်လာပေါ့နော်မှန်ပါရဲ့ဗျာပထမတမိနစ်နဲ့ဖြစ်တော့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီဒုတိယမိနစ်ဘက်တို့မပါကြဘူးတဲ့ပထမမိနစ်အတွင်းနဲ့ကလည်းချုပ်ပြပြင်းပြီးပြေးစီးကြတယ်အတိတ်ကအမြဲနော်မှန်ပါရဲ့ဆရာညောင်းလားဟုတ်လားဒါရဲ့ဒုတိယကြီးတင်ထားတဲ့ဝိသေစင်းလဲဆိုဒါပါအမြန်မေးတော့ဒီလိုမို့လားမှန်ပါရဲ့ဆရာကြောက်ကြော်လေးကညင်းပြီမို့လားညင်းပြီရပြီဆရာညင်းပြီတော့မဟုတ်ရင်ကြောက်ကွာနော်ကောင်းလားဥပ္ပတိရယ်ဆိုတော့ရုပ်ပြနာပြတ်ပြီးမြင်ကြတော့ကြောက်ကြော်ညင်းပြီလားဖြစ်နေဘူးလားကွာမှန်ပါရဲ့ဆရာဒါနဲ့ငါကြောက်ကြော်ညင်းပြီလားလို့ခေါ်ရတာခက်ချင်းကြီးဖြစ်ဖြစ်လားနော်ညင်းပြီလားမို့လားမှန်ပါရဲ့ဆရာဒါရဲ့ဟိုးအကျဲဆရာနေပြီးတော့ဒဇာဇာနဲ့ယုံကြည်မှုနည်းနည်းလေးတွေးတော့မှုယုံကြည်မှုဆိုတာတဘာမကြတဲ့ပုဂ္ဂိုလ်များအဖို့ဆိုတာတွေးလည်းတွေးတဲ့ယုံကြည်မှုနဲ့နည်းနည်းကျင့်တတ်ကြအောင်အရှင်းဆုံးအနည်းဆုံးဆိုရဲအကျဲကတတ်တကနေ့ရက်လေးဒီစားစားပြစိတ်လည်းမပြင်းကြနဲ့တော့တော်တော်ပြင်းကြကောင်းတဲ့ဝတရားတိုင်းသူလိုပဲအဲ့ဒါမှလုံးစီပတ်စီမပြလို့ရှိရင်ကိုတော်မြတ်တောင်မှလုံးစီပတ်စီနဲ့မချင်းမချမ်းမဲနဲ့ဒီဒီသာဖြစ်စီမမိရသေးတာဖြစ်စီဒီနာအစဉ်အပြည့်ဆိုလို့ရှိရင်အကုန်ဟောတယ်နော်ဘောရပါဏကူတောင်းအစီရင်ကအပြည့်ဝဟောသွားဒါကြောင့်သူ့လမ်းစဉ်အတိုင်းစီစီကန်းကပြည်ပြီးဝါရှိအောင်ဆိုပြီးတော့ပြတယ်ဒါကြောင့်တမိနစ်နဲ့တမိနစ်တမိနစ်နဲ့တမိနစ်ပထမမိနစ်ဖြစ်တဲ့ရုပ်ရှင်နာခြင်းခန္ဓာခြင်းဒုတိယမိနစ်ဖြစ်လို့မပါရဘူးပထမမိနစ်အတွင်းနဲ့ဆုပ်ပြုပြင်းပြီးတည်ရှိကြတယ်အိဋ္ဌာအမြဲတည်းနော်အဲဒီလိုပြောလိုက်ကြတာကွာတမိနစ်မှတမိနစ်မကူးမကြောင်းမဲနဲ့ပြည့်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 သွားတယ်ဆိုတော့ချက်ကလေးပေါ်မလာဘူးလားပေါ်လာပါဗျာအမှန်တမ်းမြန်ဒါကြောင့်မိနစ်ချက်တော့တဏှာကြီးအတွင်း60တ
အစိတ်ပေါင်း60စိတ်ပြလိုက်ပြီနော်မှန်ပါတယ်ကျမမြဲတဲ့အချက်ဒီတဏှာကြီးအတွက်မှာအပြည့်60ပေါ်လာပေါ့ဟုတ်လားမှန်ပါတယ်ကျဘာလို့ဒီနေ့60နဲ့စိတ်ပြတာကိုတခါလာရင်အဲ့ဒီတမိနစ်ဘယ်နဲ့စက္ကန့်ရှိစက္ကန့်လုံးကြပါဘူးဟုတ်ကြပါကြမှတ်ခါကြဟိတမိနစ်ကစက္ကန့်ကြောင့်ရှိတယ်လားမှန်ပါတယ်ကျကဲတမိနစ်ဆိုတာဘာမှမကြဘူးအဲ့ဒီဘာမှမကြဘူးဆိုတော့အမှန်တမ်းများရတယ်ဆိုတော့တမိနစ်ကလေးအစိမ်းပေါင်း60စိတ်ကြမှာပေါ့နော်မှန်ပါတယ်ကျစက္ကန့်နဲ့စိတ်ကြစက္ကန့်60ပထမစက္ကန့်နဲ့ဖြစ်တဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့ဒီဒုတိယစက္ကန့်ဖြစ်မပါကြဘူးတဲ့ပထမစက္ကန့်အတွင်းနဲ့တည်းချုပ်ပြုံပြီးပြည့်စည်ကြတယ်တဲ့အနိစ္စအမြဲမရှိနားလည်နားလည်ပါဘူးဒါစက္ကန့်နဲ့လာပေါ့နော်ပထမစက္ကန့်ဒီဒုတိယစက္ကန့်ဒုတိယစက္ကန့်ဒီတတိယစက္ကန့်တတိယနေသရုပ်ဓာတ်အဲ့လိုရတခုနဲ့တခုမကူးမဆက်ခွဲ့နဲ့ပြည့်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 သွားလို့ဒီတဲ့ကောင်းဘူးအလုံးစက္ကန့်60တဏှာကြီးအလေသမိနစ်မှာအစိမ်းပေါင်း60စိတ်တစ်ဖြည်းတစ်ဖြည်းနဲ့စိတ်စိတ်စိတ်ကြည့်လားနော်မှန်ပါတယ်ကျတစ်စက္ကန့်မှာတစ်စက္ကန့်မပါဘူးလေရုပ်ရှင်နာရှင်ခန္ဓာရှင်တွေပြည့်သွားလို့လေတရားများအင်နာအာဟောကြကောင်းပြီရသဗျာကုရမလက်ထက်တော်ကယဟန်ပေါင်း900ကုရမတံကမ္မထံတောင်းပြီးတော့တောရဲသွားတရားအထုတ်ကြဝါရံ3လဝါရံတုံးလာဝါကျုတို့တရားယူရမရတမက်တဘူမမရပြန်လာကြတို့လုံးပုံမသိဘူးအထူးတို့ဖြင့်ကြိုးစားအားထုတ်ပြီးအလုပ်လုပ်ကြအောင်ဘုရားကုရုဏာတံကမ္မထပြန်တောင်းလာပြီပြန်လာကြဘုရားဓမ္မောက်ရောက်စိတ်ဓာတ်တော့ဘာလို့ပြန်လဲဘုရားကြီးတို့ကတရားတော်အားထုတ်တာတမက်တဘူကလည်းမရကြပါဘုရားဒီဒီကားတော့အထူးတို့ဖြင့်ကြိုးစားပွားများအားထုတ်အလုပ်လုပ်မယ်ဆိုပြီးတော့အရှင်မြတ်ခံကိုတရားတောင်းခံအောင်လာခဲ့ကြမှာဘုရားလို့ဒီတော့ကကုရဏကစဉ်းစားနေတယ်။အော်ဒီယဟန်900ဘယ်တရားနေလဲတော်ပါလိမ့်ဆင်ခြင်ကြည့်လိုက်တော့ကတ္တပမြတ်စွာဘုရားကုရဏလက်ထက်တော်ကဒီလိုအနိစ္စဆိုတဲ့လက္ခဏာရေးတရားကို၃ပါးလက္ခဏာရေးတရားကို၃ပါးပွားများလာတာ။ဟိုကတော့လည်းအနှစ်ကလည်းပြတ်တန်းလိုက်7000လောက်ရှိလို့နော်။မှန်ပါရဲ့ကျာ။အနှစ်1000ကာလပတ်လုံးဒီအနိစ္စကိုပွားများလာတဲ့ယဟန်900တဲ့။ယဟန်ဟုတ်လား။ဒီတော့ကုရမေကမြင်တယ်။အော်ကတ္တမဆရာကကုရမေလက်ထက်ကအနိစ္စကိုပွားများလာတဲ့ပရိစ္ဆေအားကြီးလာတာတဲ့။အနိစ္စဘက်ကသူတို့သန်းနေကြတယ်။ဒါကြောင့်သူတို့အနိစ္စနဲ့သာတော်တယ်လို့အဲ့ဒီကြတော့တော်တယ်မပြားပါဘူး။ဒီစားပညာရှိပညာမှဆိုတော့ညာစကားနဲ့အလုပ်စကားကွာကြဘူး။ဒါကြောင့်တတ္တမအနိစ္စလက္ခဏာမျိုးကဒေတာဧကဂါတံဓာတ်တိတုံသိင်ဖြစ်တော်ကိုရောမြတခါတည်းတခါတည်းတသမာထုတ်ကြောင်းတဲ့သူရဲ့အနိစ္စလက္ခဏာပွားများလာဘူးတဲ့ပါရမီဓုမြင်တော့သေတံထူရဟလူကဧကံတခုတော့ဂါထံဂါထာကိုတခုတော့တပုတ်တော့တဂါထာမှာ30နဲ့နှလုံးရှိနော်မှန်ပါရဲ့ကျာဧကံတခုတော့ဂါထံဂါထာကိုကတိတူဟာဟောရဓာတိတုံပြခြင်းကဝိရတိတိဣတိတုသိင်ဖြစ်တော်ကျန်၍ကာမဘဝဓိတုဥပ္ပန္နခန္ဓာဟုတ်တော်အဘာဝတောအနိစ္စဝကာမဘဝဓိတုကာမဘဝအစရှိကုန်သောဘဝသုံးပါးတို့၌ဝါကာမဘဝယူပဘဝအာယူပဘဝတို့၌ဥပ္ပန္နဖြစ်ကြကုန်သောခန္ဓာခန္ဓာငါးပါးတို့သည်ဟုတ်တော်ဖြစ်ပြီးသည့်နောက်အဘာဝတောဘာမှမရှိသည့်အဖြစ်ကြောင့်အနိစ္စဧဝအနိစ္စတို့ဒီတာလင်ဒီဂါတာဟောဖြစ်သားဟုတဲ့ကာမဘဝယူပဘဝအာယူပဘဝဘဝသုံးပါရှိတယ်တဲ့ကာမဘဝယူပဘဝအာယူပဘဝနော်မှန်ပါရဲ့ကျာအဲ့ဒီဘဝသုံးပါဘယ်ဘဝဖြစ်ဖြစ်ဖြစ်နေကြတဲ့ခန္ဓာဆိုတဲ့တရားတို့ဟာဖြစ်ပြီးလာဆိုဘာမှမရှိဟုတ်တော်အဘာဝတော်ဟုတ်တော်ဖြစ်ပြီးရင်အဘာဝတော်ဘာမှမရှိဖြစ်ပြီးဘာရှိသေးလို့ဘာမှရှိအောင်ဖြစ်တာလေလည်းမမြောင်းလောက်မှန်ပါရဲ့ကျာဘယ်လိုမြန်တော့မပြောနေတဲ့တိုင်းပါကျာဘာခရီးဒီတိုင်းတော့ဝဲတော်တစ်ခါကပါဘာတခံကဖြစ်လကသာသာကြီးရောတတ်သေးပြီဆိုတော့ကြရတယ်။ဥပ္ပတိရမလို့လား။မှန်ပါရဲ့ဗျာ။ဥပ္ပတိဆိုပြတ်သွားတယ်လား။မှန်ပါရဲ့ဗျာ။ခဏငါဘယ်လောက်ခံတော့ဥပ္ပတိကခဏငါ30လောက်ခံပါလား။ခဏငါ30လောက်ပဲသိရှိတယ်မို့လား။မှန်ပါရဲ့ဗျာ။ဘူရကမှတ်ချာမှတ်တယ်မင်းတော်ကအညိုးချာမယ်ကြည့်လား။ဟော။ကိုရောကြီးကထာမှာအလုံးကျုံလုံးနဲ့ကိုကြီးကြွားစီမှတ်တယ်တော့မင်းပေးတန်ကပြောတာ။ကိုရောကြီးကစွန့်လန်းထွက်ကျောင်းလေးကျောင်းလေးပါလေကိုကြီးကကျောင်းသားဆုံးတော့ဒီလိုဆိုရရမကြည့်နိုင်ဘူး
ตะนี่จ๋าเราดูซ้นอาถรตะละจังจ๋าวะดาหิมาละฮะดินี่เราน่ะซ้นซะกาวมาวะดาตะคั่วตะมีนะเฮ้โกรอยี้อ่ะดินี่ซ้นซะกาวมาละวะดาอายุทาเจ้าจ๋าละกูญี้อ่ะจิโรก้าวให้จ๋าตะซ้นอผุซูก้าวไล่ซ้นอกูกูญี้อ่ะตัวซ้นกัดแค่นั้นแหละงาซ้นอ่ะจ๋าละวะดาเนี่ยมาดิอีแท้กูวะดาบ่เฮ้กูญี้วะดาก็โกกว่าตาเดซาดินาอูว่าอารยะตันตะกูญี้อ่ะมาเปียซ้นอก้าวไล่บ่าတော်တော့ဘူးဒေါ်လာကြည့်ဒီလိုကြီးဒီလိုပေါ့များဖုံးတော်တင်တဲ့အပြစ်နဲ့ကိုကြီးရဲ့မှာမခဲဘူးလားခဲပါတော့ကွာခဲခရတော့ဘူးကွာဒီလိုလည်းမရချင်ဒါပြည့်ညို့တာတနေ့ကျကိုကြီးကိစ္စလေးတစ်ခုပေါ်လာဆက်ပါရောခုံကြီးဆက်တော့ကားပြောချနောက်တစ်ခါဝတ်သားပါဖုံးတော်ကောင်းလားဆက်ကောင်းဝတ်သားပါဖုံးတော်ကောင်းလားမင်းလည်းကတနေ့ကြီးဆက်မှာပြီလားနောက်တစ်ခါဝတ်သားပါဖုံးတော်ကောင်းမှလုပ်ရလိမ့်နော်မှန်ပါရဲ့ကွာခဏရသုံးချက်ပဲသိရမို့လားမှန်ပါရဲ့ဗျာအေးဒါကာမဘဝတိတုဥပ္ပန္နခန္ဓာဟုတ်တော်အဘဝတော်အနိစ္စဤဝကာမဘဝတိတုကာမဘဝအစိုက်ကုန်တဲ့ဝါကာမဘဝယူဘဝအာယုဘဝဘဝဆိုတဲ့ပုံပုံမှားကို၌ဥပ္ပန္နဖြစ်ကြကုန်သောခန္ဓာခန္ဓာ၅ပါးတို့သည်ဟုတ်တော်ဖြစ်ပြီး၍အဘဝတော်ဘာမှမရှိတော့ကြဖြစ်ပြီးပါရှိသေးတော့မရှိတော့ပါဘူးဗျာဖြစ်တော်တော့ကြဘူးဒီကဖြစ်နေမှာကြာခဏရုံးကြီးခဏရုံးကြီးပါဒါမှမဟုတ်လားဒါပဲကြာဒါပြီးတော့ဒါရှိသေးတယ်မရှိပါဘူးအေးဘာချာမြောက်ကြာတယ်မရအောင်ဒါနောက်အစ်စ်စ်တစ်ဖြစ်နေပါဘောမှန်ပါရဲ့ကြာဟေးဒါကြောင့်တစ်လုံးဖြစ်တစ်လုံးပြက်တစ်လုံးဖြစ်တစ်လုံးပြက်ဒီလိုတွန်းဒါကြောင့်အနိစ္စဧဝအနိစ္စတရားတို့ဒီသာလင်ဒီလို့ဒါကြောင့်သဗ္ဗေသင်္ခါရအနိစ္စယထာပညာပတ္တိအခနိဗ္ဗေတိဒုက္ခဧတံမေကောဝိတုတိယာလို့ကိုရောမြတ်တကားဒါရဲဟောနော်မှန်ပါရဲ့ကြာသဗ္ဗေသင်္ခါရအနိစ္စယထာပညာပတ္တိအခနိဗ္ဗေတိဒုက္ခဧတံဘေကောဝိတုယဒီကာတာလေးများတော့ရလို့ညတ်ရပါလေ။တံတားနဲ့တံပုစီဒီကန်းွယ်ယဟန်ငါရကိုရောမြတ်တော့ပြန်မလွတ်ပါဘူး။သူရဲ့ဥပ္ပန္နိတမြင်တော့တက္ကသာပဲတော်တယ်တဲ့။သတမတေတံဧကံကာတံဓာတိတုစိတ္တတော်။သတမထုတော်ပေတံထူယဟန်ငါရတို့ကဧကံတကူတော်ဂါထံ32လုံးများပမာဏရှိသောဂါထာတစ်ခုကိုဓာတိတုပြခြင်းကဝိတ္တိတိဣတိဤလိုစိတ်တ္တဝါကျံ၍ဘိက္ခူစိတ္တတို့ကာမဘဝတိတုဥပ္ပန္နကာမဘဝအစိုက်ယူနေဖြစ်ကြကုန်သောခန္ဓာခန္ဓာငါးပါးတို့ဟုတ်တော်ဖြစ်ပြီလားဆိုအဘာဝတော်ဘာမှမရှိတော့သဘောကြောင့်အနိစ္စအေးဝအနိစ္စတရားတို့ဒီတာလေဒီစိတ္တတို့တဲ့ဘုံဘုံမှာဖြစ်နေတဲ့ခန္ဓာငါးပါးဆိုတဲ့တရားဖြစ်ပြီးဘာမှရှားမရောက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နော်မှန်ပါရဲ့ဗျာဖြစ်ပြီးဘာမှရှားမရဘူးတဲ့ဒါကြောင့်အမှန်ကအနိစ္စအဖြစ်ကြီးတယ်ဟောတာဟောတာနဲ့ဒီတခါတာဟောတာနဲ့ပထမမဲ့ဒုတိယမဲ့တမကပါဘူးလေးမဲ့လေးဖို့ရပြီးတော့အာသဝတရားကုန်ကလို့ရဟန္တာဖြစ်ဖြစ်ရဲ့နော်ဟောတာတောင်မဲ့တရားအများကြီးဖို့တကားကြရဲဟုတ်ဟုတ်ကလားမှန်ပါရဲ့ဗျာဒါဓမ္မပဒတက္ကရာမက်ကဝတ်မှာပေးကြပြန်ကြည့်အနိစ္စလက္ခဏာလို့ဒီဝတ္ထုရဟန်းရတပြိုင်နက်အာရောတရားကုန်ခန်းတဲ့ရဟန္တာစီတိဖြစ်တဲ့နိမိတ်လေးဖူရတယ်ဒါနာရဏ္ဍကြားကမှန်းတဲ့တရားမရဘူးဆိုတဲ့အလုပ်ညာအဟုတ်လဲသိမိကြနော်တကယ်ရတာတကယ်ရဒီနားလဲတန်ဖို့ရှိဒါဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာဤသုံးပါးတရားဒီနာစေကြားစေခဏလဲမညာဖူညာရနိုင်တယ်ကိုယ်ကရရဲ့ပွားများအားထုတ်လို့ရှိရင်လည်းပွားများစေအားထုတ်တဲ့ခန္ဓာလည်းမညာပူညာအမှားရနိုင်တယ်နော်။ဒါကြောင့်ဒီနေရာလေးတက္ကရာဆရာဖွင့်တာလား။သဗ္ဗေသင်္ခါရအနိစ္စယထာပညာပတ္တိအခနိဗ္ဗေန်တိဒုက္ခဧတံဘေကောဝိတုတ္တိယဆိုတဲ့တရားမှာတက္ကရာဖွင့်တာတဲ့မှတ်ပြလိုက်ကောင်း။သဗ္ဗေသင်္ခါရအနိစ္စလို့ဆိုတော့ဘယ်နဲ့လည်းရောစရာကြသဗ္ဗေခတဲ့ကိုသောသင်္ခါရသင်္ခါရတရားစုလို့ဒီအနိစ္စအမြဲမရှိကြဘယ်လိုရောစနာနော်မှန်ပါရဲ့ဗျာညာတော်ပြီအဲ့ဒီညာမှာသင်္ခါရဆိုတဲ့ပုဒ်တရားဆရာခန္ဓာ၅ပါးကိုယူပါတဲ့နတ်ဒီသင်္ခါရတိကာမဘဝတိတုဥပ္ပန္နခန္ဓာလို့ဟောသင်္ခါရပုဒ်ဖွင့်ထားတယ်နော်မှန်ပါရဲ့ဗျာဒါပဲလေပြင်လို့နတ်ဒီသင်္ခါရဆိုတာနတ်ဒီခတ်သိမ်းလို့ဆိုသင်္ခါရကာမဘဝယူပဘဝအိဘဘွားခေါ်တဲ့ဘွားသုံးပါးနဲ့ဖြစ်ပေါ်နေကြကုန်သောခန္ဓာ၅ပါးလို့ဒီရဲ့ဒုက္ခနော်မှန်ပါရဲ့ဆရာဒီလိုနေမှာပေါ့လို့ခန္ဓာမရှိရင်အမှုကိုမငိမ့်နိုင်ပါဘူးဆိုတော့ခန္ဓာပေါ်ရောက်အောင်နော်မှန်ပါရဲ့ဆရာတော့အိဋ္ဌာလို့ရှိမြင်ပြန်တော့လေခန္ဓာပေါ်သွားဟုတ်လားခန္ဓာပေါ်တည့်ပြင်ပြီးတော့ရှိမှတရားအစ်တရားမှဖြစ်တယ်တဲ့
တော့ခန္ဓာမပါလို့ရှိရင်တရားမဟုတ်သေးပါဘူးခန္ဓာ၅ပါးကိုကျင်ရှိနိုင်မှတရားရှိပြန်မှန်ခေါ်တာရောက်ပြင်းပြန်တက္ကရာစီအဖွင့်သွားတာကိုရောညတိတပ်ပြီးသင်္ခါရဒိဋ္ဌေယရာပညာပတ္တိအထနိဗ္ဗေတိတုတ်ကိအိတ္တမေကိုဝိလုဒ္ဓိယာဆိုတာဘာခေါ်လဲတပ်ပြီးသင်္ခါရဆိုတာသင်္ခါရကရာယုံနာဓမ္မလည်းသင်္ခါရခေါ်တာသိမှုမကတရားလည်းသင်္ခါရခေါ်တာဒါပြီးပြင်းပြန်တဲ့အပြင်ခန္ဓာဖွင့်သွားလို့တပ်ပြီးသင်္ခါရတိတပ်ပြီးကာမဘဝတိပုပ္ပန္နခန္ဓာအနမတ်ရကောင်းဘုံသုံးပါးနဲ့ဖြစ်နေသောခန္ဓာလို့ဒီလိုခေါ်ပါလိမ့်နော်မှန်ပါရဲ့ကြဒီတော့လည်းပြင်းတော့တက္ကရာဖွင့်တဲ့အလိုအပြည့်သတ္တိသင်္ခါရသတ္တိခန္ဓာကိုသောသင်္ခါရကာမဘဝယူပဘဝအာယူပဘဝဘဝသုံးပါးနဲ့ဖြစ်ပေါ်ရင်နေကြကုန်သောခန္ဓာ၅ပါးလို့ဒီတိုက်ရဟုတ်ပါရဲ့ဒီဒါသုံးချက်ကအကုန်ဖြစ်နေရဲ့သတ္တဝါတွေသင်္ခါရဖြစ်နေခန္ဓာ၅ပါးတောက်ပြီနော်မှန်ပါရဲ့ကြအဲ့ဒါမှတိုက်ခန္ဓာတို့ဒီအနိစ္စအမြဲမရှိကြကုန်ဣတိဤတို့ယရာအကျဉ်းခါ၌ပညာရပညာဖြင့်ပတ္တိရှိနေအလုံးနဲ့ပညာများကွာလို့မရရေးကြကြည့်။ငါအဲ့ဒါပုဂ္ဂလဖြစ်တာနဲ့ပြောတာမဟုတ်ဘူး။တရားတတ်ရပါ။ယရာပညာပတ္တိယရာအကျဉ်းခံလိုက်ယောအကျဉ်းယောပါဆိုတာပုဂ္ဂိုလ်ဒီပညာကပညာဖြင့်ပတ္တိရေး။ပညာဖြင့်မြင်မဲတဲ့ဒီလို။ဟောဘုံဘုံမှဖြစ်တဲ့ခန္ဓာ၅ပါးဒီမမြဲပါလား။ဒါကတော့ငါပညာနဲ့မြင်တာနော်။မှန်ပါရဲ့ဗျာ။ဒါကြောင့်ပညာပတ္တိဆိုတဲ့နေရာမှာယရာပညာပတ္တိတိဝိပဿနာပညာရပတ္တိလို့ဟောတဲ့ပညာဆိုတဲ့နေရာကိုယ်ပညာဒုညာတွေဆွဲပြီးတော့ထည့်ညီမှသူတက္ကရာဆရာကဝိပဿနာပညာရပတ္တိရဲ့ဝိပဿနာပညာရဘုဒ္ဓမနန္ဒမခန္ဓာ၅ပါးကိုပြညာလွတ်ကင်းလို့ပရမတ်ပေါ်တည့်ကြအောင်မြင်ကောင်းတွေ့ကောင်းမြင်နိုင်သိနိုင်တော့ဝိပဿနာပညာဖြင့်ယရာကျင်ခံတဲ့ပတ္တိမြင်ရပြီဒီလိုမြင်လာတယ်တဲ့ဝိပဿနာပညာနဲ့မြင်တာနော်ဟုတ်လားဒီလိုမြင်တာဘာဖြစ်တယ်လဲအခဏိဋ္ဌိဒုက္ခအခါထိုးလို့မြင်သောအခါ၌နိဗ္ဗိတိဒုက္ခဒုက္ခကဒုက္ခဆိုတဲ့နေရာဒီနေရာဒုက္ခဒုက္ခပြစ်စံတေကူတေသတောက်တာခန္ဓာ၅ပါးနော်မှန်ပါရဲ့ဗျာဒါကြောင့်ဒုက္ခခန္ဓာ၅ပါးတရား၌ဒီနေရာမှာဒုက္ခဆင်းရဲတဲ့ဘယ်လိုပြောပါနဲ့ဆင်းရဲခေါ်တာလဲဒုက္ခဟုတ်ပါဘူးခန္ဓာ၅ပါးခေါ်တာလားနော်မှန်ပါရဲ့ဗျာဆင်းရဲခေါ်တာလဲသူဆင်းရဲတယ်ငါဆင်းရဲပုဂ္ဂိုလ်တော်ဆင်းရဲတယ်ဆိုလို့ဆင်းရဲရောက်ပါငယ်အဲ့ခန္ဓာ၅ပါးတောက်ကြတာဒုက္ခဒုက္ခသစ္စာဤတေကိုအစ်စ်ဖြစ်သောခန္ဓာ၅ပါး၌နိဗ္ဗိတိကြီးဝေးဤတဲ့ခန္ဓာ၅ပါးကြီးဝေးဤနော်မှန်ပါရဲ့ဆရာဘာလို့ကြီးဝေးအနိစ္စအချက်တွေသူမြင်ပြီတဲ့အပြည့်တွေသူမြင်နေပြီတဲ့အရင်ကတော့အကောင်းဖြစ်နေတာပေါ့နော်မှန်ပါရဲ့ဆရာအဲ့လိုမြင်လိုက်တော့ဘာဖြစ်တယ်လဲအေတံမေကောဝိတုတ်တိယာဒီလိုပညာဝိပဿနာပညာဖြင့်ဒုက္ခသစ္စာရဲ့တေကူတေရသာဒီခန္ဓာ၅ပါးပဲလို့ထိုခန္ဓာ၅ပါးဒီအိဋ္ဌာအစ်စ်ကြီးပဲလို့မြင်တာသစ္စာကြိုက်ခေါ်နော်မှန်ပါရဲ့ဗျာသစ္စာ၄ပါးအကြိုက်တဲ့အဲဒီသစ္စာ၄ပါးအကြိုက်ပတိဝေဒအနေအချင်းထိုးရည်မြင်ခြင်းကြောင့်ဒီလိုမြင်ခြင်းဒီတဲ့အပြစ်ကိတန်ရှင်းစင်ကြယ်သောမဲ့အစ်စ်ပါပဲတရားလွယ်လွယ်သစ္စာကြိုက်ဝင်ပြရင်သစ္စာကြိုက်တာရမာကြီးကကိုယ်လုံးဒီလိုက်ပါဒါကြောင့်ဒီများတတ်ပြီးသင်္ခါရအိဋ္ဌာယရာပညာပတ္တိအကနိဗ္ဗိတိဒုက္ခသေတမေကောဝိတုတ်တိယဆိုရက်ဂါထာရဲ့အဓိပ္ပာယ်ရထားလေးသဗ္ဗေသင်္ခါရအိဋ္ဌာဆိုရက်ညာသင်္ခါရသရာပြီးခန္ဓာ၅ပါးဟောတာနော်မှန်ပါရဲ့ဗျာယရာပညာပတ္တိဆိုရက်ပညာနဲ့မြင်တယ်ဆိုတာလဲကိုပညာဒီညာလေးတွဲမချပါနဲ့ဝိပဿနာပညာပတ္တိလို့တည့်ရဖွင့်သွားတော့ဝိပဿနာညာနားလည်နားလည်တပုံးရှိလားရှိရတယ်ဗျာအေးအကနိဗ္ဗိတိဒုက္ခဆိုရက်လဲဆင်းရဲဖို့ညှိနေတယ်ဆိုတာပမန္နာတွေနွမ်းနေတာတွေမောတာတွေစိုက်တာတွေဒါတွေဆိုရင်ဘုရားတဲ့ခန္ဓာ၅ပါးဆိုရက်ဒုက္ခနော်မှန်ပါရဲ့ဗျာခန္ဓာ၅ပါးကြီးရတာတဲ့အဲဒီလိုလဲမြင်လိုက်တော့သစ္စာ၄ပါးတစ်ချက်တည်းဝင်သွားပြီးတော့လက်ပေါက်ခူရောက်ဖြစ်ပါတယ်လို့ဒါကြောင့်ယဟန်900ဒီဒီကာတာတစ်ခုရဲနဲ့ပထမမဲ့ပြမကပါဘူးဒုတိယတတိယသရုပ်တာဖြစ်အောင်လေးမဲ့လေးဖူရပြီးတော့အာတော်တရားကုန်ခန်းဒကာတာရဲနဲ့ယဟန်တာဖြစ်ကြတယ်ဆိုတဲ့ဒေသနာခန်းလေးပါပဲမြင်ခြင်းကြောင့်ဒီလိုမြင်ခြင်းဒီပြည်အပြစ်ကိတ္တန်ရှင်းစင်ကြယ်သောမဲ့အစ်စ်ပါပဲတရားလွယ်လွယ်သစ္စာကြိုက်ဝင်ပြရင်သစ္စာကြိုက်တာ။ဒါရမာကြီးကကိုယ်လုံးဒီတိုင်းသွား။ဒါရောက်ဒီနေရာတပ်ပြီးသင်္ခါရအိဋ္ဌာယရာပညာပတ္တိ။အကနိဗ္ဗိတိဒုက္ခအေတံမေကောဝိတုတ်တိယဆိုရက်ဂါထာရဲ့အဓိပ္ပာယ်ရထားလေး။တပ်ပြီးသင်္ခါရအိဋ္ဌာဆိုရက်ညာသင်္ခါရသရာပြီးခန္ဓာ၅ပါးဟောတာ။နော်။မှန်ပါရဲ့ဗျာ။ယရာပညာပတ္တိဆိုလို့ပညာနဲ့မြင်တယ်ဆိုတာလဲကိုပညာဒီညာတွေလွှဲမချပါနဲ့။ဝိပဿနာပညာပတ္တိတွေတည့်ရဖွင့်သွားတော့ဝိပဿနာညာ။နားလား။နားလား။တပုံးရှိလား။
ကြည့်ရတယ်ကြာ။အေးအထက်နှိပ်ပေကလေးဒုက္ခေဆိုတာလဲဆင်းရဲပေါ်ညင်းနေတယ်ဆိုတာပြမနာတွေနွမ်းနေတာတွေမောတာတွေဟိုက်တာတွေဒါတွေဆိုတာမဟုတ်ဘူးတဲ့ခန္ဓာငါးပါးဆိုတဲ့ဒုက္ခနော်မှန်ပါတယ်ဗျာခန္ဓာငါးပါးညင်းနေတာတဲ့အဲ့လိုလဲမြင်လိုက်တော့သစ္စာလေးပါးတစ်ချက်တည်းဝင်သွားပြီးတော့မက်ပေါက်ခူရောက်ဖြစ်ပါတယ်လို့တရားယဟန်900ဒီခါတာတစ်ခုရဲနဲ့ပထမမက်တည်းမကပါဘူးဒုတိယတတိယသရုပ်တာဖြစ်အောင်လေးမဲ့လေးဖူရပြီးတော့အာသောတရားကုန်ခန်းတခါတာရဲနဲ့ယဟန်တာဖြစ်ကြတယ်ဆိုတဲ့ဒေသနာခံလေးပါပဲဟော